छुआ चलो रुको प्योर लेंगे जेड रे ने पता इफेशन ना कना जेगो चलो रु शुद्ध लगे चेंज तो कुमा आउंगे मु यारे मिया हो म्याही प्योर सो सुने नहीं रही शिवा चलो रु हाँ लेंगे जी रे पामा शी रे जेड रे को चलो रु कना लेंगे चलो रु शुद्ध शुद्ध बीबी जें चेंजे मावे तू लोगो पो ဒီချင်းလေးကိုပြောင်းလဲမယ်ဆိုရင်စရိတ်တစ်ခုတန်ဖိုးတစ်ခုကိုဒီမှာလာဖွင့်နိုင်သူတွေကပေးရမှာဖြစ်ပါတယ်ဒီချင်းလေးကိုကျွန်တော်တို့ချက်ချင်းဆောင်ရွက်လို့ရနိုင်သေးပါဘူးသူတို့ကိုလမ်းမပေါ်ကနေရောင်းနေတဲ့ဈေးတယ်တွေကိုစနစ်တကျကံလမ်းမှာနေရာချတာပြီးသူတို့ကိုပုံကြီးအဆင့်မြင့်တင်တဲ့အခြေအနေတစ်ခုဖြစ်ဖို့အတွက် ဆက်နေတနေ့ကလေးရက်ဒီမှာကျွန်တော်တို့ဒီမက်ကတ်တစ်ခုကိုလည်းပန်ဆိုရန်လန်အောက်ဖက်မှာကျွန်တော်တို့စောင့်ရနေပါတယ်ဒီဆောင်ရွက်မှုကလည်းအစပြုဆောင်ရွက်မှုတစ်ခုဖြစ်ပါတယ်ဒါပေမဲ့ပွင့်လင်းရာသီတွေမှာပုံပုံကောင်းကောင်းနဲ့အစ်စ်တွေဖြစ်သွားဖို့အတွက်ကျွန်တော်တို့ကြိုးပမ်းဆောင်ရွက်သွားဖို့ရှိပါတယ်ဝင်တိုင်းဒေသကြီးဝင်ကြီးချုပ်ရဲ့ Facebook မှာနေမယ်ဆရာတို့တွေ့တာပဲတနေ့ကျော်နည်းနည်းလေးပါတော့မှဖြစ်နေပါပြီဟိုတို့ဒီယာတွေလုံမယ်ဆိုတဲ့အစီအစဉ်ပေါ့လေဆိုတော့ဆရာတို့ကတော့မြန်မြန်ဆန်ဆန်လေးလေးဖြစ်စေခြင်းတယ်ဘာကြောင့်လဲဆိုတော့ Public ကကွန်မြူနတီတစ်ခုကနေပြီးတော့ upgrade လုပ်တဲ့ဟာကိုဆရာတို့ကတွန်းအားလဲပေးခြင်းတယ်ဟို online အောင်မြင်စေခြင်းတယ်အဲအဲ့ဒါကြောင့်မလို့ဆရာတို့ကဒါသူတို့နဲ့ဟိုညှိနှိုင်းဆွေးနွေးပြီးတော့ဖြစ်တဲ့နှဲ့ဟာတွေကိုဒါဆရာတို့သူတို့ကိုဒါအကြံဉာဏ်နဲ့ပေးတယ် မြောင်မြောင်လေးလေးကြားတယ်အဲဆေးပင်တော်လေးရတယ်ဆေးပင်ရှည်လေးရတယ်အဲအဲ့အတွက်ဒီပိုင်းနဲ့ကုမ္ပဏီနဲ့ကိုချိတ်ဆက်တာကတော့ကုမ္ပဏီတစ်ခုခုနဲ့ချိတ်ဆက်ပြီးလုပ်မယ်ဆိုတာကြားနေတာတော့ကြာပြီကြာပြီဆိုပေမဲ့ကျွန်တော်တို့ကုမ္ပဏီကနေဘယ်လိုပုံစံလုပ်မလဲဆိုတာကျွန်တော်တို့ကမသိရဘူးမသိရပေမဲ့အခုပြဿနာတွေကဘာတွေဖြစ်လာလဲဆိုတော့စိုင်းကန်းပေးတာလေးတွေလေးပေပတ်တယ်လ
ပဲလာမှာတော့ကျွန်တော်တို့မှမိုးရင်းကလာခုမိုးဥလေဥစတော့မယ်အကာရီအမိုးတွေဘယ်လိုလောက်ရမလားမလောက်ရဘူးလားရွှေ့ရမလားမရွှေ့ရဘူးလားအဲဒါတွေခက်ခဲဖြစ်နေတယ်အကုန်လုံးစုပြီးကြက်ညက်ပြီးရိုက်ထည့်ပြီးမှာအဲ့တော့ဒီမိုးရင်းကလာမှာဘယ်လိုမှအဆင်မပြေဘူးဒီ ठी တွေနဲ့ဖုံးပန်းတွေနဲ့ဘယ်လိုမှအဆင်မပြေဘူးဆိုင်ခန်းပေးဖို့ကတခါမှမမြင်ဘူးအကုန်လုံးတဖြည်းဖြည်းမောင်းထုတ်တယ်ဟိုယာယီတွေမောင်းထုတ်တယ်ယာယီပြီးတော့ကျွန်တော်တို့ဒီဆိုင်သမားတွေကိုမောင်းထုတ်မယ်တို့တော့ဖြည်းဖြည်းချင်းမောင်းထုတ်မှာသတောက်တန်းနေလဲပါမယ်နောက်ပြီးတော့တခြားဒီဟိုလူသုံးကုန်ပစ္စည်းတွေဒီလဲပါမယ်နောက်တော့ဆူဗီနီယာရှော့ပ်တွေဘုတ်ရှော့တွေဒါမျိုးတွေပေါ့အမျိုးစုံနဲ့ဒီနိုင်စေးနိုင်မားကတ်တခုပေါ့အဲမားကတ်တခုဖြစ်အောင်လာသူတို့ကုမ္ပဏီကနေယူရတော့သူတို့ဒါမျိုးကိုကြိုးပမ်းဆောင်ရွက်နေကြရရှိတယ်နောက်တစ်ခုကတော့ကားပါကင်ကားပါကင်ဆိုတဲ့အခါကျတော့သူကအခုဒီနေရာကဟာလာလာတဲ့အခါကျတော့ရှင်ကားတွေကတန်းစီရတာထထရတာကကြတော့အန်နေတွေများတယ်များတဲ့ခါကျတော့တို့ဒါတို့လည်းတို့စဉ်းစားပြီးတဲ့ခါကျတော့အထက်မြင့်ကားပါကင်ပေါ့နော်ဟို၈ထက်လောက်မြင်းတဲ့ကားပါကင်နှစ်ခုတို့ဆောင်ရွက်ဖို့ရှိတယ်ဟိုဆရာတို့သိထားတဲ့လောက်ကတော့ 2.6 billion လောက်ကျပ်ပေါ့နော်မြန်မာကျပ်ငွေ 2.6 billion လောက်တို့ရင်းနှီးမြှုပ်နှံမယ်အဲ့မြှုပ်နှံမယ်တဲ့မှာဒီကားပါကင်အတွက်ကိုပဲဟာတို့က 1 billion လောက်ဟိုတို့ဟိုရင်းနှီးမြှုပ်နှံမှုတို့ရှိပါတယ်အဲ့ဒါ VR station တွေလုပ်ဖို့လည်းရှိပါတယ်သူတို့ကဆိုင်ချဲ့မယ်ဆိုကျွန်တော်တို့ကဒီနေရာနေဟိုဘက်ရောက်ပါဘယ်လိုလားအတာဟိုဘက်ကိုသူတို့ကဟိုကတဘောကဟိုစားတောက်ဆိုင်တို့ဘာလို့လုံးဝင်အဲ့နေရာကိုကျွန်တော်တို့ကလကားပေးလိုက်ကျွန်တော်တို့နေရာဒီနေရာမှာထားလိုက်ကျွန်တော်ကကတ်စတန်ရုံးရှိရောက်ပါအဲအဲ့လိုမျိုးတွေအလွဲပြောင်းနေရှိတယ်အဲ့တော့ကိုပုံမှန်နေရာပဲအဓိကကျွန်တော်လို့ကျင်းတယ်ဒီနေရာကြီးကိုသူတို့ကကပါကင်လုံးပြန်မမပြောလို့ရှင်တို့ဒီကားပါကင်ကဘယ်နေရာလုပ်လို့ရလဲဒီခြေသေးတွေအဲ့ဒီမှန်တော့မရောက်ရတော့ဟိုဘက်ဆန်းချောင်းဘယ်လိုလုပ်ရအောင်ဟုတ်တော့နော်မားတို့ကဒါမိသားစုနဲ့နေတာတွေပဲအကုန်လုံးတောင်းမဝယ်မဖြစ်ခဲ့လို့ရှင်လေဒီဆိုင်ငန်းကိုသိအောင်မှာအဲ့တော့ပုံရနဲ့ပုံမနာရဘူးပုံရနဲ့ပုံမနာတော့ကျမကြီးဆိုတာဘာမှပြောလို့မရဘူးညီမလေးဟုတ်တော့မလားဟို၄၅၀လည်းဖြစ်ချင်းဖြစ်မယ်နော်ကျမကြီးအရာပေါ့ဟိုမျိုးမျိုးအကြောင်းကြောင်းနဲ့တလလည်းဖြစ်ချင်းဖြစ်မယ်အဲ့လိုနေရာတွေမှာလုပ်လို့ရှင်ဆိုင်သိမ့်မယ်ဆိုတော့ဘယ်လိုလုပ်မလဲ